channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျာနေလာပြီးတဲ့ mobile application မှာကြိုဆိုပါရစေဒီနေ့တင်ဒါအတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်မှာဖြစ်ပါတယ်ခေါင်းတိုင်းများအားလုံးစိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာရင်ရှိကြပါစေဒီနေ့တင်ဒါကိုလည်းမင်္ဂလာတရားအောင်နဲ့ညီကြင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းတိုင်းများအားလုံးအတွက်မင်္ဂလာအခါပြီးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝတ်အစားသုံးဆောင်အယောင်တွေ lucky number တွေအညာအစိုးရပြပြောက်စီမဲ့ရရအစီအစဉ်တွေစသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပြခြင်းတာဖြစ်တယ်ဒီနေ့မြန်မာတက်ခဲ1383ခုဝါကောင်လဆုပ်4ရက်ကြာသာပတင်းနေ့ဖြစ်ပါတယ်ခေါ်တဲ့နေ2022ခုနှစ်ဩဂတ်စ်လ26ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9နာရီတိတိမှာအောင်တက်တယ်မနက်9နာရီ48ကနေထွက်ပြီးတော့ညနေ6နာရီ22မိနစ်ကနေဝင်တဲ့လက်နေရက်ကမြောက်ရက်ဖြစ်ပြီးတော့နေ့နေရက်ကတောင်ရက်ဖြစ်တယ်ခီးကြီးတွေသွားမယ်ဆိုတော့အရှိတောင်ရက်ကိုရှောင်ပြီးသွားပါစမ်းရှိတဲ့စမ်းတီယာရက်ကမြောက်ရက်ပဲဖြစ်ပါတယ်လက်သမားမြေခံရနွားမြေခံပြီးဥစ္စာတနာကိုပြီးတာဖြစ်တဲ့အတွက်ပြင်တော်အလေးတွေတဲလေးတွေဆိုင်ကလည်းငယ်ဆောက်တာတွေအိမ်ငန်းဖွဲ့တာတွေအိမ်ဖီချတာမျိုးတွေဂူတော်လေးတွေဆောက်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်တိထိမြေခံရတော့တောက်ကြံမြေခံပြီးလက်လက်ဘက်ကိုပြီးတာဖြစ်တဲ့အတွက်ဒီလိုနေ့ရက်ဒီမှာခိုင်မာတဲ့ရေရှည်တည်တဲ့နဲ့အိုးဝင်တိုက်တာအဆောက်အဦတွေစတင်ဆောက်လုပ်တာတိုင်ထူတာပနက်ရိုက်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်အဆင်ပြေတဲ့ဒီနေ့ကအမိတာဆုပ်ရက်နဲ့တိုက်ဆိုင်နေလို့တမပြူတွေတကြားပြည်ပြတ်တရားတွေနဲ့တိုက်ဆိုင်နေတဲ့နေ့ရက်ပဲဖြစ်တယ်တီထီရတော့ညနေ6နာရီထီရလာသုတ်တီထီ4လုံးကြောင်းရင်လာသုတ်တီထီ5လုံးပုံနာတီထီကူပြောင်းသွားလိမ့်မယ်ဒီလိုနေရာဒီမှာအလုံးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်ခဲတွေရှိခဲ့တယ်ဆိုရင်ကောင်းစွာကြော်လွှားနိုင်လိမ့်မယ်တဲ့စေးဆက်တာမျိုးတွေစေးစစ်တာမျိုးတွေစေးကူတာမှုခံရမျိုးတွေဆောင်ရွက်လို့ကောင်းပြီးကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စအဝဝဆောင်ရွက်နိုင်မှန်းတယ်စေးလုပ်ငန်းလုပ်တဲ့သူတွေအတွက်စေးဖော်တာစေးဆက်တာစေးဝါမိတ်ဆက်တာမျိုးတွေဒီနေ့မှာဆောင်ရွက်နိုင်တယ်ဆောင်ရွက်လက်စားကိစ္စတွေမှာတတိနဲ့ရှင်ပြီးလုပ်ကိုင်ဆောင်ရွက်စေခြင်းနဲ့တခုခုအန္တရာယ်ကြုံတာအမှားယွင်းဖြစ်တာလုပ်လက်စားတွေမှာတလွဲတချို့တွေဖြစ်တာမျိုးတွေကြုံရတတ်ပါတယ်။ရန်သူကိုဖမ်းဆီးတာမျိုးတွေပိုးသက်စေဖျန်းတာမျိုးတွေလက်နက်ကင်ဆွဲသုံးဆွဲတာမျိုးတွေမကြေလည်စရာတွေကိုမျက်တရှင်းဆိုင်ရင်ဆိုင်ဖြေရှင်းတာမျိုးတွေအလုံးပဲဆောင်ရွက်နိုင်တယ်။လူနည်းရတွေမှာအမဲလိုက်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်။အထိုင်စည်းဝါးရေးတွေတက်လို့လို့ရှာရှာတော်တော်လာလာလုပ်ရတဲ့အလုပ်မျိုးတွေစီဝိုင်းနဲ့ပတ်သက်ပြီးကုန်တယ်တွေလိုသွားလာနေရတဲ့လုပ်ငန်းမျိုးတွေပို့အဆင်ပြေတတ်တဲ့ delivery ပို့ရတဲ့လုပ်ငန်းမျိုးတွေမျိုးလိုအများသွားနေရတဲ့အလုပ်တွေအဆင်ပြေတတ်တယ်ဒီနေ့မှာအိမ်မွေးတိရစ္ဆာန်တွေဝယ်ယူတာမျိုးတွေရောင်းချတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီလိုနေ့ရက်ဒီမှာကျန်းမာရေးအားနည်းနေသူတွေအတွက်တကယ်ကိုတေချာကုသမယ်ဆိုရင်ဆရာကောင်းတမားကောင်းတွေတွေ့ပြီးကျန်းမာရေးနယ်လံပြန်ထူလာမယ်နေ့ရက်ပါယရနာပစ္စည်းတွေဝယ်ကျင်တာလက်ဝတ်ယရနာတွေရောင်းကျင်တာမျိုးတွေဒီမှာဆောင်ရွက်လို့ကောင်းပါတယ်တဏျာကလုံမြောက်ကြောင်းတရားဖြစ်တဲ့ဥပဒနာပွားများတာမျိုးတွေတရားဆွေးနွေးတာမျိုးတွေတရားဓမ္မနဲ့ပတ်သက်ပြီးစတင်အားထုတ်ကြင်ကြံတာအဋ္ဌံဝန်တာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့ကအမိတ်တဆုပ်ရဲနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဒီနေ့မှာစတင်လိုက်တဲ့စီဝါရေးလူမှုရေးကျန်းမာရေးတွေကရေရှည်ကောင်းနိုင်လို့လောကီကိစ္စရေးဖြစ်တဲ့အတွက်အင်းဆွဲတာမျိုးတွေတိတ်တိတင်တာမျိုးတွေရရားအစီအစဉ်လုပ်တာမျိုးတွေအထူးအစီအစဉ်အကြီးကြီးမားမားတွေလုပ်ချင်တာမျိုးတွေဒီနေ့မှာဆောင်ရွက်လို့ကောင်းပါတယ်ပေါ့ဗျာဖန်မီရနဲ့ຫນွေတဲ့ကိစ္စမျိုးတွေဒီနေ့ကတမတူရရနဲ့တိုက်ဆိုင်နေရဖြစ်တဲ့အတွက်အယောင်းဝယ်ဒီမှာနားမလည်တဲ့အလုပ်တွေကိုရောင်းမိတယ်ဝယ်မိတယ်ဆိုရင်ရောင်းမဝယ်မရဖြစ်ပြီးပြဿနာတွေဖြစ်တတ်တယ်။ဘဝအတွက်အရေးကြီးတဲ့အလုပ်တွေဆုံးဖြတ်ချက်တွေဆိုတော့ဒီနေ့မှာတိုးတယောက်တဲ့ကိုယ်စိတ်နဲ့မချလိုက်နဲ့အားလုံးနဲ့မေးပြီးတိုင်ပြီးမှလုပ်တဲ့နေ့ရပဲဖြစ်ပါတယ်။ရှောင်းတင်တာကတော့တခြားပြည်ပြဿနာဖြစ်တဲ့အတွက်လောကုတ္တရာမင်္ဂလာတွေဖြစ်တဲ့ရှင်ပြူတာတွေနာတာတာတွေပဇင်းခန္ဓာမျိုးတွေဖျားတိတဲ့နာမျိုးတွေပြားနေကြတဲ့နာမျိုးတွေစသဖြင့်လူမျိုးကိစ္စမျိုးတွေတက်နိုင်လောက်ရွှေ့လိုက်တာကတော့ပိုကောင်းပါတယ်။စာရစာတန်းဂရိကဝုပြုဝမကိစ္စမျိုးတွေမှာအမှောင်ရအချို့ချော်တွေဖြစ်တတ်တယ်။စာရစာတန်းအတုတွေအစ်စ်တွေကြုံရတတ်တယ်ဒီလိုမျိုးတွေကိုသတိထားဖို့လိုပါတယ်။ဒီလိုနေ့ရက်ဒီမှာမွေးဖွားကြတဲ့ရင်သွေးငယ်ကပုတိဘွားဖြစ်တဲ့မိန်ဆန်းဖြစ်တဲ့တင်ရာဒီဘွားဖြစ်ပါတယ်။ဒီနေ့မွေးရင်သွေးငယ်ကအထူးသဖြင့်သူများလေးတဲ့ခြားနာတဲ့အချက်ကပါလေ။ဘွားမှာလူချစ်လူခင်တိတ်များတယ်အဲ့လူချစ်လူခင်များတဲ့အချက်ကပဲဘဝကြီးကိုအောင်မြင်အောင်ဆွမ်းဆောင်ပေးနိုင်လိမ့်မယ်လို့ပါပါတယ်လူချစ်များပြီးတော့ကူညီမဲ့လူတွေဆောက်ရှောက်မဲ့လူတွေမားသားမဲ့လူတွေပေါ်တယ်ငငယ်တဲကမိဘတွေအပြင်မွေးစားမိဘဆိုတာမျိုးတွေကိုယ်ချစ်လို့ဆိုပြီးတော့မွေးစားကြတဲ့လူတွေဒီလိုမျိုးတွေကြုံရတတ်တဲ့ဘွားစားတာရှင်တွေပဲဖြစ်ပါတယ်
บ่มากางกางเนี่ยอัจฉริกะบาดิผิดมะเลสีวายนี่เนี่ยปัดตัดพี่တော့มิมิโลจินเนี่ยอันตายถ่าดิสีวายอ้อมเมียนหมู่ดิยาดัดเดะだใบแม้อ้อมเมียนหมู่ก็ซ้อๆยาดาผิดแต่ด้วยอะเหลไล่เดใส่မျိုးရှိရဲ့ဆိုရင်တော့ซုံชုံอ่ะดัดเดอัตตะ 19ရက်ဖွားစားတာရှင်ပဲဖြစ်ပါတယ်ဒီနေ့တော့ညနေဘက်ကတော့ရာဟုကာလအမောင်းကြီးတွေကမုန်းလွဲ့တနားကြီး48မိနစ်ကနေညနေ3:00စက်5မိနစ်အတွင်းကညဖြစ်တဲ့အချိန်ကာလပဲဖြစ်တယ်ဒီအချိန်ကာလမှာမင်္ဂလာအခါပြီးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂတိကဝတ်ပြုလုပ်တာမျိုးတွေတက်နိုင်လောက်ရှောင်စေချင်ပါတယ်ဒီနေ့မှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတာကတင်းလာ
ကျွန်တော်တို့ရဲ့ဒီမှာအဲ့ဒီမှာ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 
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအစီအစဉ်ကိုနေလာပြီးတဲ့မိုဘိုင်းအပလီကေးရှင်းမှာကြိုးစားပါတယ်။ဒီနေ့တာပို့ပြီးမှတော့ပြောဆိုလုပ်ကြရမယ်ဆိုရင်ပုံမှန်အဆင့်ပြေလွယ်ကူချောင်းမွေနိုင်ပါတယ်။အညာအစိုးရပြည်ပြီးကောင်းကျိုးတွေရရှိမယ်ကြတဲ့အားတော့မလိုင်လုံးလေးတွေဖျားကလူလူရဆုတောင်းပါလောက်ဆိုရင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခေါင်းသားဒါကြီးပါကောင်းသောလုံးရဆန္ဒရပြုပ
ဲ့ပရိသတ်ကြီးအတွက်မကြခင်မှာနေလာကတင်ဆက်ပေးတော့မယ့်အစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာခါရောပေးအစီအစဉ်နဲ့မိတ်ဆက်ပေးခြင်းပါတယ်ရှင်။အဲ့ဒီအစီအစဉ်ကိုတော့နေလာမှာအမြဲတင်ဆက်ပေးနေကြဖြစ်တဲ့ခொနီယာတာသမီနေစဉ်ဟော့စတယ်မဟာဗုဒ္ဓကိုဟောကြားပေးနေရဲ့ဆရာကြီးလူကိုယ်တိုင်ဟောကြားပေးတော့မှာပါရှင်။မင်္ဂလာခါရောပေးအစီအစဉ်မှာတော့ခொနီယာတာသမီတွေအတွက်တနေ့တာဆောင်ရွက်ဆောင်ရွက်တွေဒီနေ့အတွက်ဘလို့ရရကိုပြုလုပ်ရင်ကံကောင်းမယ်ဆိုတာတွေကိုကြည့်ရှုနိုင်ပါတယ်ရှင်။မင်္ဂလာခါရောပေးစီစဉ်ကိုတော့ရှင်လေးတို့ရဲ့နေလာပေရင်ဝန်ဆောင်မှုကနေတည်ရှိနိုင်ပါတယ်။ပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MBT ဖုန်းနဲ့8998ကိုဒီဒီလို့ပေးပို့ပြီးတော့ရယူနိုင်ပါတယ်။ Application ကို download ပြုလုပ်ခြင်းနဲ့တော့ Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်။နေလာကိုအားပေးနေကြတဲ့ပရိသတ်တဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။